မင်္ဂလာပါရှင်လင်းဖီလော့မပြန်လဲကြိုဆူလိုက်ပါတယ်ဒီရပိုင်းမှာရာဒီဥတုကတအားပူပြင်းတဲ့အတွက်ကြောင့်ပေါပေါပပါလေးနဲ့စားနိုင်မဲ့သက်သက်လုံးကုန်ပြတ်စိန်ကိုအိမ်မှာလုပ်စားမှဖြစ်ပါတယ်ပဝင်ပြည့်စုံများကိုစားတင်ပြစီမပါမယ်မုံလောင်းဥနဲ့ဂုန်ဖီတို့ကိုပပပါနေတာပါမယ်ပေပြားကိုအတုံးတုံးထားပါမယ်တက်တုံမိတ်ကိုလည်းရေစင်အောင်ဆေးပြီးတော့စစ်ထားပါမယ် ချမ်းတဲ့တပါကပစွန်စတတော်ကိုလဲထင်နိုင်ပါတယ်။အရွက်တွေပြင်စင်ပြီးဖြစ်တဲ့အတွက်ကြောင်းစတင်ကြော်ပါတော့မယ်။လေဦးထဲမှာစီထဲ့ပြီးတော့ချက်ုံပြူးစီတက်ပါမယ်။ပေပြားထဲ့ပါမယ်။ပေပြားရဲ့အပြင်သားတွေတင်းလာတဲ့အထိကြော်ပါမယ်။ပေပြားထဲ့ပြီးသွားပြီဆိုရင်တော့ဆားအနည်းငယ်ထဲ့ပါမယ်။ရသာဝင်အောင်လုပ်ပါ။ အခုဆိုရင်ပေးပြရဲ့အကင်သားတွေကကျွတ်ပြီးတော့တင်းလာပါပြီ။မုန်လာဥနှင်းထည့်ပါမယ်။မုန်လာဥထည့်ပြီးသွားရင်ဂေါ်ဖီထည့်ပါမယ်။ဂေါ်ဖီတို့ထည့်ပြီးသွားပြီဆိုရင်တော့စအနှင်းငင်၊ရုပ်ကောင်းအနှင်းငင်ထည့်ပါမယ်။အရသာထည့်ပြီးသွားပြီဆိုရင်တော့ဆားကြော်ပါမယ်။အရွက်ကိုကြော်တဲ့နေရာမှာအတက်မလွန်စေဖို့အလွန်အရေးကြီးပါတယ်။ အရွက်အကြက်လွန်သွားပြီဆ uh ိုလို့ရှိရင်အရွက်ထဲမှာရှိနေတဲ့အရည်တွေကအပြင်ထွက်လာမှာဖြစ်ပါတယ်။အရွက်တွေကအည်ဓာတ်အရန်များနေမယ်ဆိုလို့ရှိရင်ကော်ပြန့်စိမ့်လိုက်တဲ့နေရာမှာအဆင်လုံးဝမပြေပါဘူး။အရွက်တွေကြက်တဲ့အနေအထားရောက်ပြီဆိုရင်ရပါပါပြီ။အခုဆိုရင်တော့ကော်ပြန့်စိမ့်မှာထည့်မယ်အစာရပါပါပြီ။ခဏအေးခံတာပေါ့မယ်။ကော်ပြန့်စိမ့်လို့တွေ့တော့ကော်ပြန့်အရွက်ကိုဒီတစိမ့်သုံးပါလေရှင်။ ကိုယ်ပြန်စင်းကိုစတင်ထုတ်ပါတော့မယ်။ပုံမှန်အားဖြင့်ချက်တုံမိတ်ကိုဒီတိုင်း쌓ကြတာပါ။ကျွန်မကတော့ချက်တုံမိတ်ကိုကိုယ်ပြန်စင်းထဲထည့်ပြီးတော့၄င်းมาဖြစ်ပါရတယ်။ကိုယ်ပြန်စင်းထဲကိုထည့်ဖို့အတွက်ချက်တုံမိတ်ကိုအနေတော်အနေထားတစ်ခုမှညှက်ထားပါမယ်။ကိုယ်ပြန်စင်း쌓လိုက်ပါမယ်။ပထမဆုံးချက်တုံမိတ်ကိုထည့်လိုက်ပါ။ ပြင်းတော့အစာထဲ့ပြီးတော့လိမ့်ပါမယ်အစာထဲတဲ့နေရာမှာလည်းအစာတွေမများဘူးအရေးကြီးပါတယ်အစာတွေအများကြီးနေမယ်ဆိုရင်ကော်ပြန့်လေးလိမ့်တဲ့နေရာမှာအစာတွေပေါက်ထွက်နိုင်ပါတယ်အချင်းဆက်ဆက်ပါမယ်မကြီးရေထန်ချက်ရေနဲ့မြုပ်သည့်အနည်းပါဝင်ပါတယ်မကြီးရေအနှစ်တိုက်ထားတာပဲဖြစ်ပါတယ်မကြီးရေကမပြစ်မကျဲညီထားမှာရှိရပါမယ် ကျမမုန်လုံးထညက်ကိုအသုံးပြုထားပါဗျ။ထညက်ကိုလည်းခက်ပြစ်ပြလီကြိုပြီးတော့အမိုက်ဒီဆစ်ထုတ်ထားပါမယ်။ရုပ်တီအနှစ်ကိုတော့စီရာချချီနီဆော့စ်ကိုအသုံးပြုထားပါဗျ။ချီနီဆော့စ်ဆက်ပါမယ်။မဂျီရအနှစ်တဲကိုရုပ်တီအနှစ်လက်ဖက်စာစုံ၃ဇွန်းထည့်ထားပါဗျ။ ထញ្ញည်ထဲ့ပါမယ်လက်ဖက်စားစုံ၄ဆုံလောက်ရှိပါမယ်ဒီကော်စုံကလက်ဖက်စားစုံแทးနင်းနေလီပူချီးပါတယ်ဒီမှာကျမ၃ဆုံထည့်ထားပါပါဘောင်ဝင်ဖြစ်စီတွေထည့်ပြီးသွားပြီဆိုရင်တော့သမအောင်ငွေပါမယ်ချိန်ညက်တပ်ပါက चतु ံဖြူနနံပင်စသည်အပ္ပီထည့်နိုင်ပါတယ်ကျမကတော့ဒီမှာမထည့်ထားပါဘူး ကျမရဲ့မကြီးကြီးကစားရတာပာဝင်ပြီးသားဖြစ်တဲ့အတွက်ကြောင့်အငန်အရတာတွေထထဲမလို့အပ်တော့ပါဘူးရူးရူးမကြီးသေးသေးကိုသုံးမယ်ဆိုရင်စားထည့်ရပါမယ်ရှင်အခုဆိုရင်တော့ပာဝင်ပစ္စည်းတွေပြောင်းဝင်ပြီးဖြစ်တဲ့အတွက်ကြောင့်အချင်းကြီးအစင်းသိဖြစ်ပါပြီပွဲစားတင်ပြပါမယ်လက်ပြီးသားကော်ပြတ်စိကိုကက်ချီနဲ့ညက်ပါမယ် โกเปนเซ็งကိုမိမိစိတ်ကြိုက်ညက်နိုင်ပါတယ်ဒီမှာကတော့ جماعه ကအတွင်းလေးကအစာတွေကိုပြင်ချက်နေအတွက်ဂျူရှိပုံစံညက်ပြထားတာပဲဖြစ်ပါတယ်အခုဆိုရင်တော့ရောင်တူလဲစုံလေးမြီးအရာသာရှိနေတက်တလုကိုเปนเซ็งရပါပြီရှင်အားလုံးပဲအဆင်ပြေပြီးတော့စားကောင်းကြပါစေ အဆု so, variance, ံးထိကြည့်ရှုပေးတဲ့သူတို့တယောက်ချင်းတိုင်းကိုကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုမှလည်းပြန်တွဲ送ပါမယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းများစွာနဲ့ပြည့်စုံကြပါစေ